ချင်းပြည်နယ်မတူပီမြို့နယ်ထေဝပွေးရွာမှာအထိုင်ချထားတဲ့စစ်ကောင်စီတပ်စခန်းကိုချင်းကာွယ်ရေးတပ်ဖွဲ့တွေကသိမ်းပိုက်ပြီးတဲ့နောက်နေမြေရှင်းလင်းရေးလုပ်ငန်းတွေလှုပ်ဆောင်နေတယ်လို့သိရှိရပါတယ်။ဒီသတင်းကိုတော့ဟန်နာပေးပို့ထားတာပါရှင်။ဒီဇင်ဘာလ18ရက်နေ့မနက်9:00နာရီကတည်းကမတူပီပလောဝလမ်းမပေါ်မှာရှိတဲ့ထေဝပွေးစခန်းကိုချင်းကာွယ်ရေးပူးပေါင်းတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ပြီးည9:00နာရီလောက်မှာစစ်ကောင်စီတပ်သားတွေကစခန်းစွန့်ခါချက်ပြီးခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီဇင်ဘာလ19ရက်နေ့မနက်9နာရီမှာချင်းကာကွယ်ရေးတပ်ဖွဲ့ရိအပိသက်သိမ်းပိုက်နိုင်ခဲ့ပြီးနေနေရှင်းလင်းရေးလုပ်ငန်းတွေဆက်လက်လုပ်ဆောင်နေတယ်လို့ CDF မတူပီတာဝန်ရှိသူကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့အကောင်လုံးဖြည့်စီးတာတော့ရှိတယ်အကောင်လုံးဖြည့်စီးလိုက်တယ်။ပြီးတော့ဒါဒီအခုလောက်ရှိတော့ချင်းလင်းရေးတွေအကောင်လုံးဒီပြည်သူတွေကိုအရာကပြည်သူတွေကိုလက်ကျန်ပြီးတော့နေလို့ရအောင်ကျွန်တော်တို့ဒီချင်းလေးဒီမန်ချင်းလေးဒီဒီတော့ချောက်တချင်းလုံးနေတာရှိတယ်ဟုတ်ကဲ့တဲ့ဝိစကဟာတူပြီးအခြေဆိုင်ခလာရ300လေးလောက်ခန့်တက်စကန်ဖြစ်ပြီးစစ်ကောင်စီတပ်သားအင်အား40လောက်အထိုင်ချထားတာပါတဲ့ဝိစကဟာမတူပြီးမျိုးနဲ့မိုင်30ကျော်ဝေးပြီးမတူပြီးပလောဝနယ်စပ်မှာရှိတဲ့အတွက်မတူပြီးပလောဝကံပလက်မင်းသက်စားရမျိုးတွေကပြည်သူတွေတွားရေးလာရေးအခက်အခဲဖြစ်နေတယ်လို့လည်းသိရပါဗျာဝိစကကပြည်သားဟိုဘုတ်ပလောဝနယ်မျိုးတွေကပလောဝမှာဒီနေ့ပလောဝချင်းကြီးနဲ့တောင်ပေါ်မှာဆက်ဆက်နေရတော့အဲ့ဒီချက်ပင်းစခန်းရဲ့ဘက်မှာဆိုပလောဝမျိုးရှိတယ်ဒါကဒီချက်ခန်းကလို့ရှင်းပြပြောရရင်တော့ဒီမြို့နယ်ကခုမှအဲဒါနေရာထင်ရတယ်ဆိုတာချင်းကြီးကတော်တော်အရေးပါတယ်စခန်းတစ်ခုလည်းပြောနေရတယ်ခင်ဗျဟုတ်ကဲ့ထေဘူးရဟာအင်ဂျင်50လောက်ရှိပြီးစစ်အာဏာစသိမ်းပြီးကတည်းကထေဘူးရကပြည်သူတွေဟာစစ်ဘေးသိမ်းရှောင်နေကြရတာဖြစ်ပြီးထေဘူးစခန်းကို2022ခုနှစ်ဖေဖော်ဝါရီလတုန်းကလည်း CDF မတူပီတပ်ကဝင်ရောက်တိုက်ခိုက်ခဲ့ပေမဲ့မအောင်မြင်ခဲ့တဲ့အတွက်ရွာထဲကပြည်သူတွေနေအိမ်တွေမှာစစ်ကောင်စီတပ်ကမိုင်းတွေထောင်ထားတယ်လို့လည်းသိရပါဗျ။အခုထေဘွေးစခန်းကိုတင်ပိုက်နိုင်လေတဲ့အတွက်နေမြေရှင်းလင်းရေးပြုလုပ်ပြီးမြေမျိုးမိုင်းတွေရှင်းလင်းသွားတဲ့အခါဒီရက်ခံတွေပြန်လာနေနိုင်ဖို့စီစဉ်သွားမယ်လို့လည်းဆိုပါဗျ။ကျွန်တော်တို့တစ်ခေါက်စိုက်ခဲ့ဖို့တဲ့ထေဘွေးကိုလည်းကျွန်တော်မအောင်မြင်ခဲ့ဘူးပေါ့။ဆိုတော့အဲ့လုံးကတတော်လေးရွာထင်းမှာပါ။ဒါသူအိမ်ဒီစေကနာဒီမှာရောတောင်ချက်အကုန်လုံးမိုင်းကိုဒါအဲ့လိုထောင်ထားတာရှိတော့ဒီဒီဟာကိုကျွန်တော်တို့အချိန်ကြော်နေတော့ယူရမှာဆိုတော့ဒီဟာကိုအကုန်လုံးရှင်းပြပြီးဆိုတော့ဒါဒီသူတွေကတော့ချက်ချင်းကျွန်တော်တို့နေခိုင်းဖို့ဒါစီစဉ်ထားတယ်ထဲဘွေးစခန်းတိမ်းတိုက်ပွဲစတင်တဲ့ဒီဇင်ဘာလ18ရက်နေ့မှာစစ်ကောင်စီတပ်ကလေကြောင်းကပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ထဲဘွေးရွာအနီးအနားပန်ကင်ကြီးရွာကပြည်သူ၄ယောက်တိုက်ခိုက်တံရရတေဆုံးခဲ့တယ်လို့ဒေသခံတွေဆီကသိရပါတယ်ကျွန်မဟန္နာပါ